ပြင်သစ်နိုင်ငံလိုင်ယွန်မြို့မှာကျင်းပခဲ့တဲ့အာရှယဉ်ကျေးမှုရိုးရာဖလှယ်ပွဲနဲ့ဇေယျဟောင်းပွဲမှာပြင်သစ်ရောက်မြန်မာဒီမိုကရေစီလှုပ်ရှားသူတွေကိုအထူးအဲ့တဲ့တော်အဖြစ်ဖိတ်ကြားခံခဲ့ရပါတယ်။မောင်တူသတင်းပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ပြင်သစ်ရောက်မြန်မာတွေကဒီပွဲမှာစုပေါင်းပါဝင်ခဲ့ကြပြီးတခြားအာရှနိုင်ငံတွေကယဉ်ကျေးမှုရိုးရာအချက်အပြုတ်အစိုးရဖန်တီးမှုအမှုပညာရှင်တွေလည်းပါဝင်ခဲ့ကြတာဟုတ်အတော်စိတ်ဝင်စားစရာကောင်းတဲ့ပွဲတစ်ပွဲပါ။လီယွန်မြို့မှာကျင်းပတဲ့အာရှနိုင်ငံပေါင်းစုံရဲ့ယဉ်ကျေးမှုအမှုပညာရိုးရာထွက်ပစ္စည်းနဲ့ဟိုအစားအသောက်ရောင်းချတဲ့ပွဲမှာကျမတို့မြန်မာနိုင်ငံကဒီနှစ်ရဲ့အထူးဧည့်သည်တော်အနေနဲ့ကျမတို့ဖိတ်ကြားခံခဲ့ရပါတယ်ရှင်။အဲ့တော့ကျမတို့ပြင်သစ်ရောက်မြန်မာနိုင်ငံသားများအဖွဲ့ကနေပြီးတော့ရန်ပုံငွေရှာတာဆိုတာတက်ကကျမတို့အချက်နှစ်ချက်ကိုဟိုအဓိကထားပြီးတော့စီစဉ်ခဲ့ပါတယ်။ပထမအချက်ကမြန်မာနိုင်ငံအကြောင်းကိုသတင်းမီဒီယာတွေမှာဟိုများများပါလာဖို့နောက်ဒုတိယအချက်ကကြတော့တနေ့တဲ့တနေ့ပိုပိုဆိုးလာနေတဲ့ဒီမြန်မာနိုင်ငံရဲ့ယနေ့အခြေအနေကိုဟိုပြည်သူတွေရဲ့ဘဝတွေအခက်အခဲတွေကိုဟိုလူတွေပို့ပြီးတော့တည်လာဖို့လူအများပို့ပြီးတော့တည်လာဖို့ဆိုတဲ့အချက်နှစ်ချက်ကိုကျမတို့အဓိကထားပြီးစီစဉ်ခဲ့ပါတယ်ရှင်ဘွဲကရသမျှရန်ပုံငွေတွေကိုမြန်မာပြည်ကပြည်သူစစ်စစ်ဘက်တော်သားတွေအဖက်ဖက်လိုအပ်နေမှုများအတွက်ထုံးစံတိုင်းအားဖြင့်ကူညီလှူဒန်းသွားကြမယ်လို့ဆိုပါတယ်အရှမ်းချစ်ဖို့ကောင်းတာဟိုဘယ်လိုပြောမလဲစီတီဂျီယုံတွေ့ခဲ့တာလေအဲ့ဒီမှာပေါ့နော်ညီမငယ်တွေကောင်စီတီဂျီယုံနဲ့တွေ့ခဲ့တယ်သူဘယ်လိုပဲအားလုံးကကျမတို့လူမျိုးတွေကျမတို့တိုင်ဘာသာမတူလူမျိုးမခွဲအစစရေရာဟိုဘယ်လိုပြောမလဲလက်တွဲပြီးတော့ဒီပွဲလေးကိုလုပ်ပေးသွားတယ်လုပ်ပေးသွားတဲ့အတွက်ပြည်နစ်ကရှိနေတဲ့ညီမငယ်တွေအားလုံးကိုလည်းညီမကျမအရန်ကိုကြီးစုတင်လေဂုဏ်လေးပြုတယ် HelloI was very happy to participate last weekend. Hello, ကျမလိုင်ယန်မြို့ခံတူပါဒီပွဲကိုရောက်ခဲ့ပါတယ်တက်ကောင်းတဲ့ပွဲပါမြန်မာပြည်လွတ်လပ်ပြီးဒီမိုကရေစီအမြဲရပါစေရှင် Bye bye. Found again freedom and democracy very very soon. Bye bye.နေမအားညမအားဒီပွဲလို့တွေ့ဆိုလို့ရှိရင်ကျမတို့နေမအားညမအားအချိန်ကြီးအများကြီးပေးရပါတယ်ရှင်။အဲ့တော့တချို့ဆိုလို့ရှိရင်မိဘမောင်နှမဟိုမိသားစုတွေပြစ်ပြီးတော့လဲအလုပ်တွေပြစ်ပြီးတော့လဲလုပ်ရပါတယ်အဲ့လိုမျိုးပေါ့နော်။ရှိသမျှခွန်အားကိုရှိနေတဲ့ခွန်အားတွေကပို့ပေးပြီးတော့ကျမတို့ကဒီပွဲမှာအဲ့လိုဒီပွဲနေမဟုတ်ဘူးပွဲတိုင်းမှာပေါ့နော်ကျမတို့ဒီပြင်သစ်ရောက်မြန်မာနိုင်ငံသားများအဖွဲ့ရလုပ်တာဆိုလို့ရှိရင်ဘာလို့လဲဆိုတော့ကျမတို့ကဟိုကျမတို့တိုင်းပြည်သူတွေနဲ့ပြည်သူတွေနဲ့အတူကျမတို့လည်းအတူခံစားပြီးတော့ဒီစစ်အာဏာရှင်အမြင့်ပြတ်ဖို့ရအောင်ကျမတို့ဟိုရရနေရနေပြီးတော့ရတယ်လို့လုပ်နေတယ်ဆိုတဲ့ဟာကိုကျမတို့ဟိုပြောချင်တာဒီຫນွေဥတော်လှန်ရေးမှာကျမတို့ဟာလည်းဟိုတဒတ်တအားဟိုတော်လှန်ရေးတပ်သားတွေဖြစ်တယ်ဆိုတဲ့အကြောင်းလေးကိုကျမတို့ကဒီနေရာနေပြီးတော့ပြောချင်တာပါရှင်အခုလိုပြောခွင့်ရတဲ့အတွက် DVD သတင်းမီဒီယာကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဒီပွဲကနေရန်ပုံငွေမြန်မာကျပ်340ကျော်နဲ့ညီမျှတဲ့ယူရို2000ကျော်ရရှိခဲ့တယ်လို့ပွဲစီစဉ်သူတွေကပြောပြသွားခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါ